ညင်တို့ဖြစ်ချင်တဲ့အိမ်မက်တွေညင်တို့ဖြစ်ချင်တဲ့အရာတွေအကုန်လုံးအဲ့ဒီဘက်မှာရှိတယ်ဒါပေမဲ့ဒီတော့ထဲမှာညင်တို့ရဲ့အိမ်မက်တွေကြပြောက်မသွားဘူးတော့အရေးကြီးတယ်ဒါဆိုနေကလူတက်ပြီးထွက်ပြေးလာတာပေါ့ဟုတ်လားငါတက်လာပေါ့ညင်တို့သွားချင်တော့သွားဖို့လမ်းရှိတယ်အရှိမမြဲတောင်းလို့မတောင်းနှတောင်းကြောရမယ်ဘလောက်ပဲခင်မီခင်မီဘလောက်ပဲတိုးတက်တိုးတက်လေလူတွေဖန်တီးထားတဲ့သူ့ရောင်တွေကဒီသဘောတရားတွေကိုပဲမိမလဲပေါ့ဒီထင်းရှူတော့ပြီးရင်ဟိုဘက်မှာတောင်းဝန်းတစ်ခုရှိတယ်အဲ့တောင်းဝန်းပြီးရင်ချောင်းတစ်ခုကိုဖျက်ရမယ်မာလည်းမသိဘူးဘယ်ကိုနဲ့မဆိုင်တော့မသိချင်စမ်းပါနဲ့ဟာအဲ့လိုယုံယူတာသုံးယုံရှိတာမင်းမျိုးမေးစရာတခုရှိဘာယုံမှမဟုတ်ပါဘူးတာမန်ရုပ်တွေပေါ့အပေါ်ရင်ရှောက်ပြောနေတယ်ဆိုဒါတော့တော့ဟောင်းရဲ့လက်ချက်ပဲဖြစ်တာ